မင်္ဂလာပါရှင်ခုတစ်ခေါက်မှာတော့ဆ iam ထထထွန် waterfall ရဲ့အတိတ်ပဲရှိတော့ဘွားဆိုတဲ့စာအုပ်ကိုအပိုင်း၅ပိုင်းခွဲပြီးဖတ်ပြသွားမှာပါဒီနေ့မှာတော့အခန်း၁မှန်ကန်တဲ့အတွေ့အမြင်သဘောထားစိတ်ထားကိုဖတ်ပြသွားမှာပါဘွားကိုတကယ်ပြပြဝဝနေခြင်းနဲ့ဆိုရင်အဲ့ဒါကိုရဖို့နီလန်းတစ်ခုပဲရှိပါတယ်။အဲ့ဒါကတော့ဘဝမှာဘာတွေကိုတန်ဖိုးထားပြီးနေမလဲဆိုတာဆုံးဖြတ်ရမယ်။ပြီးတော့ဘာကိုအမြင့်ဆုံးနေရာမှာတန်ဖိုးထားမလဲဆိုတာလည်းဆုံးဖြတ်ရမယ်။အဲ့ဒီလိုဆုံးဖြတ်ပြီးတဲ့နောက်ကိုဆုံးဖြတ်တဲ့အတိုင်းတနည်းမပြတ်နေထိုင်သွားဖို့ပဲဖြစ်တယ်။တည်ညံတဲ့ပတ်သက်တာအစင်မြင့်မြင့်တည်ချင်တာရှိတယ်ဆိုရင်ကိုယ့်ရဲ့နေဘုံထိုင်ဘုံတွေးပုံခေါ်ပုံနဲ့လောက်တာကိုင်းတာအလုံးဟာကိုလိုချင်တဲ့အသိဉာဏ်နဲ့မဆန့်ကျင်မှရမယ်အတိတ်ကပြီးသွားပြီအနာဂတ်ကရောက်မလာသေးဘူးကိုတကယ်ရနိုင်တာဒီတနေ့ပဲပြီးခဲ့တဲ့အတိတ်ကိုပြန်တွေးပြီးနေတာရောက်မလာသေးတဲ့အနာဂတ်ကိုမျှော်ပြီးနေတာဟာဒီနေ့ကိုအချင်းချင်းဖြစ်အောင်လုပ်လိုက်တာပဲဒီနေ့ကိုအချင်းချင်းဖြစ်အောင်လုပ်လိုက်တဲ့သူဟာချင်းနီဘွားကိုသာရမယ်ဒါကြောင့်ကိုယ့်ရဲ့စိတ်ဓာတ်အင်အားအသိဉာဏ်အင်အားနဲ့ဖြစ်မြောက်အောင်လုပ်နိုင်တဲ့စိတ်ဆွမ်းအားတွေကိုဒီနေ့အတွက်အကောင်းဆုံးသုံးလိုက်ပါဒီနေ့ကိုအကောင်းဆုံးလုပ်လိုက်တဲ့သူဟာအနာဂတ်မှာအကောင်းဆုံးနေဖြစ်လာလိမ့်မယ်လို့ယုံကြည်စိတ်ချထားနိုင်ပါတယ်ပြဿနာတွေခက်ခဲတွေကြုံတွေ့ရတိုင်းစိတ်ထဲကအတွေ့တွေကိုစွတ်စွတ်ဆက်ဆိုင်ကြည့်ပေးပါတွေးရရသားသည့်ထီအောင်ကြည့်ပါအတွေးရသွားတဲ့နေရာလေးမှာစိတ်ကိုထားနိုင်သလောက်ထားပါပေါ်လာတဲ့အတွေးတွေကိုလည်းငါမဟုတ်တဲ့အမြင်ကနေကြည့်ပါကိုယ်သဘောထားကိုမှန်မှန်ထားဖို့ပဲကြိုးစားပါတစ်ချိန်မှာကိုယ်တော်ထင်မှထားတဲ့နည်းနဲ့အကောင်းဆုံးဖြည့်ရှင်းလိုက်တာကိုတွေ့ရလိမ့်မယ်ပြဿနာအခက်ခဲကိုအတွေးရဲ့အကူအညီနဲ့ဖြေရှင်းတာထက်အတွေးမပါတဲ့အခါမှာဖြစ်ပေါ်လာတဲ့အသိဉာဏ်ကဖြေရှင်းတာကိုထိရောက်တယ်။အတွေးမပါတဲ့စိတ်ကအမားနည်းဖို့စိတ်ချရတယ်။တဘာဝတရားကြီးမှာတိုးတက်မှုလည်းမရှိဆုံးယုံမှုလည်းမရှိဘဲနဲ့ရက်နေရဆိုတာမရှိပါဘူး။တိုးတက်ရင်တိုးတက်မတိုးတက်ရင်အရာဆုံးယုံနေတာပဲ။လူနဲ့ပတ်သက်ရင်လည်းထို့အတူပါပဲတိုးတက်ရင်တိုးတက်မတိုးတက်ရင်အရာဆုံးယုတ်နေတာပဲလူဘဝဆိုတာတစ်ခုဝင်လာရင်တစ်ခုထွက်သွားတတ်တယ်ဘာတွေဝင်လာပြီးဘာတွေပြန်ထွက်သွားနေလဲဘာတွေရလိုက်ဖို့ဘာတွေကိုဆုံးရှုံးခံလိုက်တယ်လဲသတိထားပါကိုရအောင်လှုပ်လိုက်တဲ့အရာကကိုဘလိုလူစားလဲဆိုတာပေါ်ပြနေလိမ့်မယ်နောင်တာဖြစ်တဲ့တာကိုနောင်တာဖြစ်တတ်တာတူတက်မှုတစ်မျိုးပါနောင်တာဆိုတာမျိုးကလည်းရည်ရည်မြင့်မှလူပီသားတဲ့စိတ်ရှိတဲ့သူမှဖြစ်တတ်တာပါပြိဿံနေမှာနောင်တာရတယ်ဆိုတာမရှိပါဘူးလူအစ်စ်ပီပီပြင်းပြင်းရှိမှနောင်တာရတယ်ဆိုတဲ့စိတ်ဖြစ်တယ်ဒီစိတ်ကြောင့်ပူလောင်မှုကိုခံစားရတယ်ကိုကိုကိုမကြည်ညိုတော့ဘူးကိုကိုကိုလေးစားမှုမရှိတော့ဘူးစသဖြင့်လဲခံစားရတယ်ဒါတွေအားလုံးဟာလူပိသားတဲ့အစစ်မြင့်တဲ့စိတ်ရဲ့လက္ခဏာတွေဖြစ်ပါတယ်လူတယောက်ဟာအမားလုပ်ပြီးမှနောင်တာမဖြစ်ဘူးဆိုရင်အဲ့ဒီလူကိုဘယ်လိုလူလို့မှတ်ယူရပါမလဲဘဝရဲ့တဘာဝကစိတ်မအေးစရာတွေဆိုတာရှိနေတယ်။အကျဉ်းနဲ့စရာတွေကလည်းအမြဲရှိနေမှာပါပဲ။စိတ်မအေးစရာတွေမကျေနပ်စရာတွေကိုဘဝတွေကနေဖယ်ထုတ်ခြင်းလို့လည်းမရပါဘူး။ကိုယ်ဘဝလေးကိုစိတ်ချမ်းချမ်းသာသာလေးနေခြင်းနဲ့ဆိုရင်ကိုယ်အသိဉာဏ်အဆင့်အတန်းကိုမြင့်မြင့်သွားတတ်ဖို့လိုပါတယ်။ကိုယ်အသိဉာဏ်မြင့်လာရင်တိဘုံမြင်ဘုံ
ပြောင်းသွားတယ်။ဒီပုံမြင်ပုံပြောင်းသွားတယ်ဆိုတာညံပြောင်းသွားလို့ပါ။ညံလည်းပြောင်းသွားတယ်။ဒီပုံမြင်ပုံလည်းပြောင်းသွားတယ်ဆိုရင်ခံစားမှုလည်းပြောင်းသွားတယ်။ကိုယ်အတိညာကမြင်လာတဲ့အခါကိုဘဝအတွေ့အကြုံတွေကိုနောက်တစ်မျိုးအမြင်နဲ့ကြည့်တတ်ခံစားတတ်လာတယ်။အဲ့ဒီအခါဘဝကလည်းမကြောက်တော့ဘူး။လောကကြီးကိုလည်းမကြောက်တော့ဘူးဆိုတာကိုတွေ့သိပါလိမ့်မယ်စိတ်ထားမြင့်တဲ့သူမြင့်မြတ်တဲ့အသိအမြင်တွေးခေါ်ရှိတဲ့သူဟာဘဝကိုရိုးရိုးတည်တည်လေးလေးဆဆနေထိုင်နေကိုတိညာကပြောတာကိုနားထောင်တတ်သွားရင်စိတ်ရဲ့အရေးသွေးမြင့်လာတယ်အတွင်းမှာစူးစီးညင်ညွတ်လာတယ်စိတ်ချမ်းသာမှုတိုးလာတယ်။ဘဝတော့ကားလဲနေလာတယ်။အရှုံးမပေးတဲ့ကိစ္စမှာအရှုံးမပေးဘဲနေလိုက်တာဟာလောကကိုစောင့်ရှောက်ရာရောက်ပါတယ်။အနိုင်မယူရမယ့်အချိန်မှာအနိုင်မယူတာအောင်နိုင်ခြင်းအစစ်ဖြစ်ပါတယ်။အကယ်၍ကိုကမှန်ကန်ခဲ့လို့အနိုင်ရတယ်ဆိုရင်တော့အဲ့ဒါဟာလောကကိုစောင့်ရှောက်တဲ့စည်းကမ်းနဲ့မှန်ကန်တဲ့တရားနိလန်းကြောင့်မူကအနိုင်ရတာလို့မှတ်ယူမယ်။ငါဆိုတဲ့အတ္တကမန်ဝင့်တတ်တာကိုတတိထားရမယ်။ကိုယ့်အတ္တကကိုယ့်ကိုတိမ်ဖြင်းအောင်လှုပ်လိုက်မှာကိုတတိထားရမယ်။ငါနဲ့သူနဲ့အစင်မပြေမှုတွေပြဿနာတွေဖြစ်ပြီးတဲ့နောက်ငါလဲအရင်ထက်ပိုပြီးစိတ်ထားမြင့်သွားပါတယ်သူလဲအရင်ထက်ပိုပြီးစိတ်ထားမြင့်တဲ့သူဖြစ်သွားပါစေလို့မေတ္တာပို့ပါတယ်ဘဝကိုတကယ်ပျော်ပိုက်ဖို့ဆိုရင်စိတ်ကိုငြိမ်သက်အောင်မထားတတ်ဖဲနဲ့မဖြစ်နိုင်ဘူးမငြိမ်မသက်ရောက်ရက်ခံနေတဲ့စိတ်မှာပျော်တယ်ဆိုတာမဖြစ်နိုင်ဘူးကောင်းတာကိုဘလောက်လိုချင်လိုချင်ကောင်းမယ်လို့မယုံကြည်ရင်ကောင်းတာဖြစ်မလာနိုင်ဘူး။မဖြစ်လို့လဲဆိုတော့ယုံကြည်မှုကအင်မတန်အရေးကြီးပါတယ်။နောက်ဆုံးမှာကိုယုံကြည်တဲ့အတိုင်းပဲဖြစ်လာမှာပါပဲ။ကောင်းတာကိုလိုချင်ပါတယ်လို့ပြောပေမဲ့ကောင်းဖို့မယုံကြည်ဘူးဆိုရင်ကိုယ့်ရဲ့မယုံကြည်တဲ့စိတ်ကကောင်းတာဖြစ်လာရင်တော့ပြန်ဖြတ်စည်းလိမ့်မယ်။လူတွေဟာသူများနဲ့နေကိုကိုကိုငါဘယ်သူလဲဆိုတာသိတယ်လို့လို့ရှိတယ်။တယောက်တည်းဖြစ်သွားတဲ့အချိန်မှာငါဘယ်သူလဲဆိုတာမသိတော့ဘူးဖြစ်တတ်တယ်။အနာမှာဘယ်သူမှမရှိပဲကိုတကူတည်းတည်တန့်ရှိနေတဲ့အချိန်ဒီအချိန်မှာအပြင်းပြေတစ်ခုခုလုပ်နေတာလည်းမရှိဘူး။ဆိုရှယ်မီဒီယာလည်းမတုံဘူး။ဒီလိုအချိန်မှာကိုယ့်ရဲ့အတွင်းစိတ်ကိုပြန်ကြည့်ရင်ဘယ်လိုခံစားရလဲကိုကုတ်ကိုပြန်ခံစားရတဲ့ခံစားမှုကောင်းသလားအဲ့ဒါဒီကိုသိအရေးကြီးပါတယ်ဒီကိုယ်ရဲ့တည်တံ့ရှိတဲ့အချိန်မှာကိုကုတ်ကိုပြန်ခံစားရတဲ့စိတ်အစင်မြင်ရင်မြင်သလားအစင်မြင်တဲ့အသိဉာဏ်ကိုရမယ်အစင်မြင်တဲ့လွတ်လပ်မှုအေးချမ်းမှုကိုသိနိုင်နားလည်နိုင်မယ်ရအောင်လုပ်နိုင်တဲ့သူလည်းဖြစ်မယ်အဲ့ဒီလိုမဟုတ်ရင်တော့ရောင်းလဲလဲမရင်မရာစိတ်ကြီးကိုမခံနိုင်လို့တတအောင်လုပ်ရင်ဘဝတစ်ခုလုံးကုန်သွားလိမ့်မယ်တရားမျှတမှုဆိုတာဘာလဲဆိုတာကွက်ကွက်ပြက်ပြမသိသေးဘူးဆိုရင်အဲ့ဒီလူဟာလူအဆင့်ကိုမရောက်သေးဘူးဘဝဆိုတာခဏလေးပါလို့တကယ်သိရင်စိတ်ကိုမြင့်တဲ့ဘက်ညက်တဲ့ဘက်ကိုပဲပို့ထားချင်ပါပါဆန္ဒနဲ့လောဘကွဲပြားပါတယ်ဆန္ဒအားကြီးတယ်ဆိုတာကောင်းကျိုးကိုဖြစ်စေတယ်လို့ကိုကတည်ထားတဲ့အရာကိုမရရအောင်မပြီးပြီးအောင်လှုပ်လို့တာဖြစ်တယ်လောဘဆိုတာလဲလူချင်းစိတ်ပင်ဖြစ်တော့လဲသူကတန်တန်ဆွဲတမတ်ပြီးမရအရာလိုချင်နေတာဖြစ်တယ်လောဘအားကြီးရင်တိတ်ခါကိုထိမတွက်မိတော့ဘူး
ာလုတ်တဲ့နီလန်းကယူသလားဖြောင်းသလားပညာပါသလားဆိုတာကိုလည်းရေးကြည့်တယ်မထင်တော့ငါလိုချင်တာရရင်ပြီးရောဖြစ်သွားတတ်တယ်လောဘဟာဉာဏ်ပညာနည်းတဲ့သူတနည်းအားဖြင့်လူချင်တာရပြီးသွားရင်ငါဘလို့လူဖြစ်လာမယ်ဆိုတာမှန်းဆနိုင်စွမ်းမရှိတဲ့အမြော်မြင်နည်းတဲ့သူမှအားကောင်းတယ်ဒီလိုလူဟာလူချင်တာရရင်ရမယ်စိတ်ချမ်းသာမှုစိတ်တည်ငြိမ်မှုကိုတော့မရနိုင်ဘူးလူတယောက်ဟာဘဝကိုတိတ်ခါရှိရှိရပ်တည်ပြီးတော့ကိုအားကိုကိုတဲ့အခြေအနေကိုတည်မြဲအောင်ထိန်းသိမ်းနိုင်ပြီးကိုအတွက်သုံးဝင်မဲ့အသိဉာဏ်ပညာမှန်သမျှရအောင်ကြိုးပမ်းနိုင်လေလေသူ့ရဲ့အတွင်းတတ္တိအင်အားကအားကောင်းလေလေပဲဘဝဆိုတာတကယ်တော့နောက်ထပ်ဘာမှဖြည့်ဆွတ်စရာမပါပဲသူကြီးတသက်ပျော်ရွှင်တက်ရမှာမြေရိုင်းနေချာမှာပေါက်နေတဲ့ပန်းရိုင်းလေးတပွင့်လိုပေါ့ဘဝဆိုတာဘာမှပြုပြင်တာတစားစင်တာမပါပဲအလိုလိုနှစ်လိုပဲကောင်းနေတာမျိုးပါကိုယ်အတွက်တက်ချေကြိုက်တာမကြိုက်တာကိုထင်မတွက်ဘူးဆိုရင်ဘဝမှာကောင်းတာတွေလှုပ်ရှားအများကြီးပါလူတွေဟာတက်ချေကြိုက်မကြိုက်တွေးနေတာနဲ့ဘဝမှာကောင်းတာတွေမလုပ်ဖြစ်လိုက်ဘူးစိတ်ကြည်ကြည်လင်းလင်းအေးအေးချမ်းချမ်းနဲ့ဘဝကိုဖြတ်သန်းရဖို့အသက်ကြီးလာတဲ့အခါမှာလဲစိတ်ငြိမ်းချမ်းနေဖို့ဆိုရင်ငယ်ရွယ်စဉ်ကတည်းကစိတ်ထားကောင်းကောင်းနဲ့ကောင်းတဲ့အလုပ်တွေကိုလုပ်လာခဲ့ရတယ်ကောင်းတာတွေအများကြီးကိုစိတ်ထားကောင်းကောင်းနဲ့ထူးထူးကဲကဲလုပ်ခဲ့တဲ့သူဟာအဲ့ဒီကုသိုလ်စိတ်ကသူ့ကိုအကျိုးပြုပါတယ်ကိုအကြောင်းကိုပြန်တွင်းရင်စိတ်ချမ်းသာတယ်တယောက်ထဲရှိနေချိန်မှာစိတ်လက်ကြည်လင်တယ်တရားနဲ့ပတ်သက်တဲ့အသိဉာဏ်ထူရဖို့လဲအထောက်ပံ့ဖြစ်စေတယ်အထောက်ပံ့ဖြစ်စေတယ်ဆိုတာစိတ်ကအသိဉာဏ်ထူအတွက်လမ်းဖွင့်ပေးတယ်ဒီစိတ်ထဲမှာရောမသိစိတ်ထဲမှာပါငါဟာကောင်းတာရဖို့ထိုက်တန်နေလို့သိနေတယ်အဲဒါကြောင့်ကောင်းတဲ့အလုပ်ကိုစိတ်ထားကောင်းကောင်းနဲ့စိတ်ပါလက်ပါလုပ်ပါအများကြီးလုပ်ရမယ်လို့မဟုတ်ပါဘူးနည်းနည်းလေးပဲဖြစ်ပါစေအတန်ရှင်းဆုံးစိတ်ထားနဲ့နှလုံးသားအပြည့်ပေးပြီးလုပ်လိုက်ပါအလုပ်လုပ်ပါတသက်လုံးထိုင်စားရတဲ့အမွေတွေရထားတယ်ဆိုရင်လည်းအလုပ်လုပ်ပါအလုတ်ကြောင့်အလုံနဲ့ဆက်နွယ်ပြီးဖြစ်လာရတဲ့ခင်မင်းရင်းနှီးမှုမိကောင်းဆွေကောင်းစိတ်သက်အပြန်အလှန်လေးစားမှုတာဝန်ယူတတ်မှုတာဝန်ခံတတ်မှုအမှန်တရားပေါ်ခိုင်ခိုင်မာမာယက်တည်တတ်မှုစတာတွေကိုမှဖြစ်ပေါ်ခွင့်ရတယ်အလုံမလုံရင်ကိုအကြောင်းလဲကိုသိခွင့်ရမှာမဟုတ်ဘူးသူများအကြောင်းလဲသိခွင့်ရမှာမဟုတ်ဘူးလူရင်းစီကစစ်မှန်တဲ့ချစ်ခင်လေးစားမှုကိုလည်းမမှန်ကန်ကန်ရအောင်လုပ်တတ်မှာမဟုတ်ဘူးကိုယ်စိတ်ထားကိုလည်းပိုကောင်းအောင်လုပ်ခွင့်ရမှာမဟုတ်ဘူးလူတယောက်ဤကောင်းချင်းမင်္ဂလာနှင့်ပြည့်စုံခြင်းဆိုသည်မှာဉာဏ်အမျော်မြင်ကပြဋ္ဌာန်းသည့်အတိုင်းနေထိုင်သွားတတ်သည့်ဘဝတွင်စိတ်ဝိညာဉ်ဤထူကဲမြင့်မြတ်မှုဖြင့်အလုပ်လုပ်တတ်ခြင်းပဲဖြစ်သည်ဆိုးတာတစ်ခုကြုံတိုင်းကောင်းတာဖြစ်တော့မယ်လို့ယုံတာကိုကိုကိုယုံတာပါဘာမှမသိတဲ့အကန်းဆိုတာကြီးကိုမျောပြီးယုံတာမဟုတ်ပါဘူးငါဟာဉာဏ်ရှိတယ်ဒါကြောင့်ငါမှားသွားရင်ငါအမှားကိုငါပြင်နိုင်တယ်အဆိုးနဲ့ကြုံရရင်တော့ကောင်းတဲ့ဘက်ကိုဥတီသွားအောင်ငါလုပ်နိုင်တယ်ငါဘာတွေလွဲနေလဲဘာတွေထပ်လုပ်ဖို့လိုမလဲအလိုစိတ်ထားတွေရအောင်လုပ်ရအောင်မလဲဆိုတော့ကောင်းတဲ့တိုးတက်မှုတွေကိုမှဖြစ်လာအောင်လုပ်နိုင်တယ်။ပြုပြင်ရမှာပြောင်းလဲရမှာတွေကိုလည်းလက်တွေ့ဖြစ်လာအောင်လုပ်နိုင်တယ်။အဲ့လိုလုပ်နိုင်မှုအတွက်ဉာဏ်ကိုရှာဖွေနိုင်တယ်။ပညာကိုစီးပူးနိုင်တယ်လို့ကုကုကိုယုံတာဟာကံကိုယုံတာထက်စိတ်မှအားပိုထွက်ပါတယ်။တမိုးရှိရဲ့အလုပ်တစ်ခုကိုစိတ်ထားကောင်းကောင်းနဲ့တကယ်ကြိုးကြိုးဆဆလုပ်တဲ့သူဟာအကျဉ်းစရိုက်အရေးအသွေးတွေကောင်းလာတယ်။
စကားပြောလဲကောင်းလာတယ်။ကျမကြီးလဲကောင်းလာတယ်။အထင်ကြီးခံခြင်းနဲ့စိတ်ကိုသတိထားပါ။အထင်ကြီးခံခြင်းနေသေးသည်၍ကိုဟာစစ်မှန်တဲ့သူမဖြစ်နိုင်ဘူး။ပူချမ်းသာမှုပေးတဲ့စိတ်ထားနဲ့ကိုကောင်းတဲ့ဘဝကိုအဆင်ပြေချောမွေ့တဲ့အခြေအနေကိုလိုချင်တဲ့သူဆိုရင်လက်ရှိအသိဉာဏ်ထပ်ပုံမသာလွန်နဲ့သိဉာဏ်ရှိနေတဲ့မိမိကိုယ်ကိုစိတ်ကူးထဲမှာမြင်ကြည့်နိုင်ရတယ်။အနာဂတ်ကိုကြိုတင်ရောက်နှင်နေတဲ့အမြော်အမြင်နဲ့ဒီနေ့ကိုနေထိုင်ရတယ်။ကိုယ့်ဘဝကိုအဓိပ္ပာယ်ပြေဝါပြီးခိုင်မာတဲ့ဘက်ကိုပြောင်းပစ်ခြင်းနဲ့ဆိုရင်တကယ်ပြင်းပြတဲ့ဆန္ဒရှိရတယ်။ဒီလိုစိတ်ဆန္ဒမျိုးနဲ့ဒီလိုဆုံးဖြတ်ချက်မျိုးဟာတော်ယုံတန်ယုံလူတွေဖြစ်တတ်တာမျိုးမဟုတ်သလိုပြောညံ့တဲ့သူတွေရအောင်လုပ်နိုင်တဲ့အစွမ်းအစမျိုးလည်းမဟုတ်ပါဘူး။ဒုက္ခတွေမရှိရင်ကောင်းမှာပဲလို့မတောင်းတပါနဲ့။ခံနိုင်တဲ့ဒုက္ခကိုခံရတာစိတ်ဓာတ်နဲ့အသိဉာဏ်ဖွံ့ဖြိုးရေးအတွက်ကောင်းပါတယ်။လှုပ်ချင်တာတွေကြီးလှုပ်ခွင့်ရရင်ကောင်းမှာပဲလို့မထင်ပါနဲ့။လှုပ်ချင်သည်ဖြစ်စေမလှုပ်ချင်သည်ဖြစ်စေလှုပ်ကိုလှုပ်ရမယ်ဆိုတဲ့အလုံးမျိုးရှိရမယ်။လှုပ်တဲ့နာတွေရှိတယ်လုတ်တင်နာကိုလုတ်တင်လို့ကိုလုံရမယ်ဆိုတော့အလုပ်လဲရှိရတယ်ဒီလိုလူမှသာစိတ်ကြမ်းပါတယ်အတိညာဖွံ့ဖြိုးတယ်ပြဿနာတစ်ခုခုရှိလာပြီဆိုပြဿနာကကိုဘလိုလူလဲဆိုတာဖော်ပြတယ်လို့ပြဿနာကိုဘလိုဖြေရှင်းလိုက်တယ်လဲဆိုတော့ဖြေရှင်းပြီးကလည်းကိုဘလိုလူလဲဆိုတာဖော်ပြတယ်ဒီနေ့တော့ဆိုကရတီစာမိတ်ဆွေတွေနဲ့အတူရှိနေတယ်အဲ့ဒီချိန်မှာလူတယောက်ရောက်လာပြီဆိုကရတီစ်ကိုဆဲဆူချိန်မှောင်ပြစ်တင်ဝေဖန်တဲ့စကားတွေကိုဒေါသတကြီးပြောဆိုတယ်ဆိုကရတီစ်ကဘာမှပြန်မပြောဘူးအဲ့ဒီလူကအားရအောင်ပြောပြီးထွက်သွားတော့မိတ်ဆွေတွေကဆိုကရတီစ်ကိုကိုယ့်ကိုမဟုတ်တာတွေလာပြီးပြောဆိုနေတာကိုဘာလို့ပြန်မချေပါတာလဲဆိုပြီးဝိုင်းပြောကြတယ်ဆိုကရတီစ်ကပြန်ပြောတယ်မီးတကောင်ငါ့ကိုလာကန်ရင်ငါကပြန်ကန်ရမှာလားတဲ့တချို့လူတွေဟာမီးတွေပါသူတို့ကိုတုံ့ပြန်မှုမထိုက်တန်ပါဘူးညနေဆောင်ဖုန်ကြီးနှစ်ပါလမ်းလျှောက်ကြွားတော့လက်ကွင်းကြီးထဲမှာကျွဲကြီးတကောင်နဲ့တဲ့တဲ့တူတယ်ကျွဲဆိုတာအနီရောင်မုန်းနေတဲ့သင်္ကန်းကနီနီဆိုတော့ကျွဲကမျက်ထောက်နီကြီးနဲ့ကြည့်ရကနေဝေဖို့ပြေးလာပါလေရောဘုန်းကြီးနှပါလဲဘာလို့ရမှမသိဘူးတပားကနောက်တပားအရှင်ဖျားကြီးမေတ္တာပို့မေတ္တာပို့လို့ပြောပြောဆိုဆိုလွတ်ရပြေးတယ်နောက်တပားကအေးအေးဆိုပြီးအနာကတွေ့တဲ့ဂဲချိုးကိုပဇန်နာတေးပြီးမေတ္တာပို့စာရွတ်ဖတ်ပြီးကျွဲစီပစ်လိုက်တယ်ဂဲမှန်နဲ့ကျွဲလဲလန့်ပြီးနောက်ပြန်လှည့်ပြေးသွားတယ်တဲ့အဲ့ဘုန်းကြီးကပြောတယ်မြတ်တာကိုခဲတဲ့ထဲ့ပြီးပို့လိုက်တာအလုပ်ဖြစ်တယ်။မဟုတ်ရင်ကျွဲခတ်လို့ပြန်လုံမူတာကြာရောပေါ့တဲ့။တချို့လူတွေလည်းအဲ့ဒီကျွဲလိုပဲ။ဘဝမှာတစ်ခါတလေမြတ်တာကိုခဲတဲ့ထဲ့ပို့မှအစဉ်ပြေတဲ့လူတချို့နဲ့ကြုံတွေ့ရမှာပါ။သူ့ဘက်ကဘလောက်လွန်လွန်။သူ့လွန်လို့ကို့မှာလွန်ပိုင်ခွင့်ရှိတယ်လို့မယူဆပါနဲ့။သူ့အလွန်ကနေကို့အလွန်ဖြစ်မသွားပါစေနဲ့။ဉာဏ်ရှိတဲ့သူအတွက်ဆိုရင်တော့ဘယ်နေရာပဲကိစ္စမှမစူနိုင်နိုင်ချင်းချင်းရှိတတ်ပါတယ်ကိုကိုကိုအားမလို့အားမရဖြစ်နေတယ်ကိုကိုကိုတခြားလူတယောက်လိုဖြစ်ချင်နေတယ်သူများနဲ့တူဖို့ကြိုးစားနေတယ်ဆိုရင်သတိထားပါကိုကိုကိုညင်းပယ်နေသည်တည်း၍ကိုဟာဘယ်တော့မှတကယ်စစ်မှန်တဲ့သူဖြစ်လာမှာမဟုတ်ဘူးကိုကိုကိုပြက်ပြက်တတရွေးချယ်ပါကိုရဲ့ကိုရီကိုသွေးကိုပြပြပြမြင်ပေါ်ထွက်လာအောင်လုပ်ပါကိုယ့်ရဲ့အကျင့်စရိုက်ကိုခိုင်မာတောင်တင်းအောင်လုပ်ပါကိုယ့်ရဲ့အရေးအသွေးအရေးအချင်းနဲ့အကျင့်စရိုက်တွေတကယ်ပြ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 အားကောင်းနေရင်တနည်းအားဖြင့်ကိုယ့်ရဲ့ကိုရီကိုသေးဟာနှစ်လိုဖွယ်ကောင်းနေရင်ဒီစွမ်းငင်အားကိုဘယ်သူမှမငင်းနိုင်ပါဘူးလောကကြီးကကိုနဲ့အပေါင်းအသင်းဖြစ်ဖို့သူတို့ကြိုးစားမှာပါကိုမှရင်ကျက်တဲ့စိတ်ထားရှိမယ်ကိုဘွားကောင်းခြင်းဆိုခြင်းနဲ့ပတ်သက်ပြီးကိုမာတာတာဝန်အရှိဆုံးဖြစ်တယ်လို့အပြည့်ဝတာဝန်ယူမယ်ကိုစိတ်ချမ်းသာဖို့ပါလဲကိုတာဝန်ပဲမ
ငါပြောဖို့သူတို့တာဝန်လို့သဘောမထားဘူးကိုပန်းနိုင်ကိုကိုချမှတ်တယ်ကိုဖြစ်ချင်တာတွေဖြစ်အောင်လုပ်ဖို့ကိုမှသာတာဝန်အရှိဆုံးဖြစ်တယ်လို့ခံယူရယ်တခြားကြေပြွန်ရမဲ့တာဝန်တွေဥပမာသားသမီးတာဝန်မိဘတာဝန်နိုင်ငံသားတာဝန်စသဖြင့်ကိုလည်းကိုပန်းနိုင်ကိုအရောက်သွားရင်းနဲ့ကြေပြွန်သွားမယ်ဆိုရင်ဒီလိုစိတ်ခွန်အားဒီလိုလက်ရုံးရည်နှလုံးရည်ရှိတဲ့အတိုင်းပဲကိုဘွားဆိုတာကို့အတွက်ကောင်းငင်ပုံလဲဖြစ်နိုင်တယ်လို့ဒါနဲ့ဆန့်ကျင်ဘက်တွေကိုလုံနေမယ်ဆိုရင်ငရဲပြည်လဲဖြစ်နိုင်တယ်ကောင်းတာလဲအကျင့်ပါပဲမကောင်းတာလဲအကျင့်ပါပဲမကောင်းတဲ့အကျင့်ဟာကောင်းတဲ့အကျင့်ရောက်လာရင်ရှောင်သွားရပါတယ်ကောင်းတဲ့အကျင့်ကိုလုပ်တဲ့အခါစိတ်ရှိပါတရက်မပြတ်လုပ်ပါတနေ့ထက်တနေ့နည်းနည်းချင်းတိုးလို့ပါအကောင်းမှန်သမျှအတွက်ဘဝကပြန်စုချပါရယ်အဆန့်ချမ်းသာလို့ဝင်းဝင်းကြွကြွနေပြချင်တယ်ဆိုတာအရာကြောက်စိတ်ရှိနေလို့ပါယာလူတွေအာနာတွေနဲ့ဟိတ်တွေဟန်တွေထုတ်နေတယ်ဆိုတာကလည်းကြောက်စိတ်ရှိလို့ပါပဲကြော်ကြားတဲ့သူတွေလည်းပိုကြော်ကြားအောင်ပိုထင်ပေါ်အောင်ပူလူချစ်လူခင်များအောင်လုပ်ကြရတယ်ဒါလဲကြောက်စိတ်နဲ့ပါပဲကြောက်စိတ်ဆိုတာတိမ်ငယ်စိတ်တစ်မျိုးပါကိုယ့်ရဲ့တိမ်ငယ်စိတ်ကိုမမှန်ကန်ကန်နားလည်အောင်မလုပ်ဘဲနဲ့တကယ်ပြည့်စုံတဲ့စိတ်ကိုမရနိုင်ဘူးတကယ်အေးချမ်းတဲ့ဘဝကိုမမြင်ရပါဘူးတကယ်စိတ်ခွန်အားကြီးတဲ့သူမဖြစ်ပါဘူးပြောရဲဆိုတာတကူတကလှုပ်ယူလိုက်ရတာမဟုတ်ပဲပြောမှတကယ်ပြောရတာပါပြောဖို့ကိုအဓိကနေရာမှာမထားပဲကိုချစ်တာဝါသနာပါတာကိုစိတ်ပါလက်ပါလုပ်နေရင်တနေ့ထက်တနေ့ပိုစိတ်ချမ်းသာလာပါတယ်ဝါသနာပါတာလေးတွေကိုစိတ်ပါလက်ပါလုပ်ကြည့်ပြီးနေ့စဉ်ကြည်ကြည်လင်လင်နေသွားကြတဲ့သူတွေကိုလေ့လာပါအဲ့ဒီလိုလူတွေမှာအတူယူစရာစိတ်ထားတွေရှိနေတယ်မသားလောက်တဲ့အသိပညာတွေရှိနေပါတယ်အောင်မြင်မှုဆိုတာမှန်ကန်တဲ့အသိအမြင်မှန်ကန်တဲ့စိတ်နေသဘောထားရှိတာပါအကယ်၍လူတစ်ယောက်ဟာဘဝအပေါ်မှာလောကအပေါ်မှာဆက်ဆံရေးအပေါ်မှာမှန်ကန်တဲ့အသိအမြင်မှန်ကန်တဲ့သဘောထားရှိတယ်ဆိုရင်သူ့ဘဝဟာအဓိပ္ပာယ်ရှိတဲ့ဘဝဖြစ်မှာပါသူ့ရဲ့အသိအမြင်တွေစိတ်နေသဘောထားတွေမှန်ကန်နေလို့သူ့စိတ်ကလည်းချမ်းသာနေမှာပါတကယ်လို့သင်ဟာအဋ္ဌဉာဏ်ဆင်းမြင်တဲ့သူဖြစ်တယ်ဆိုရင်မှန်ကန်တဲ့အဋ္ဌမြင်မှန်ကန်တဲ့စိတ်နေသဘောထားရှိတဲ့ဘဝကိုလိုချင်မှာပါအောင်မြင်မှုကိုလိုချင်ရင်အောင်မြင်မှုကိုတက်တက်မရှာပါနဲ့စိတ်ထားကိုကောင်းအောင်အရင်လုပ်ပါသဘောထားကိုမှန်အောင်အရင်ထားပါလူချစ်လူခင်များချင်ရင်အချစ်ခံရအောင်လိုက်မလုပ်ပါနဲ့ကိုကိုကိုချစ်အောင်အရင်လုပ်ပါကောင်းတာတွေလိုချင်ရင်ကိုယ်စိတ်ထားနဲ့အသိဉာဏ်ကိုဂရုစိုက်ပါကို့မှာအရေးချင်းတွေတိုးလာနေတယ်ဆိုတာသိနေရတယ်ကိုယ်စိတ်ထားတွေပိုကောင်းနေတာကိုခံစားနေရတယ်အဲ့ဒါကိုကျေနပ်နေတယ်အဲ့လိုကိုယ့်ကိုယ်ကိုကျေနပ်နေတဲ့ခံစားမှုကစိတ်ချမ်းသာမှုတွေမှာနံပါတ်1ပါပဲကိုယ့်ကိုယ်ကိုကျေနပ်မှုမရရင်ကျန်တဲ့ကောင်းတာတွေဘာတွေရရဘာမှအဓိပ္ပာယ်ရှိတယ်လို့ခံစားရတော့ဒီလိုကိုယ့်ရည်ချင်းနဲ့ကိုယ့်စိတ်ထားနဲ့ကိုယ့်ကိုယ်ကိုကျေနပ်မှုရနေတဲ့သူဟာဘလောက်ရုပ်ဆိုးပါစေဆွဲဆောင်မှုရှိနေတယ်။ပညာလိုလားတဲ့သူနာကိုပညာရှိတဲ့သူရောက်လာတဲ့ဆိုရဲဆိုရိုးစကားရှိပါတယ်။ဒီလိုပါပဲစိတ်နေမြင်မာတဲ့သူအနီးမှာစိတ်ထားကောင်းတဲ့သူတွေလာစုတယ်။အတွင်းစိတ်ဓာတ်ကိုတန်မိုးထားဆက်ဆံတတ်တဲ့သူမှာမိတ်ကောင်းများလာတယ်မဝင်မရဲဖြစ်နေတာအားငယ်နေတာတိမ်ငယ်နေတာမရှိတဲ့သူမှာလူချစ်လူခင်ပေါ်တယ်။သူများအကြောင်းကိုကြွယ်ရမှာအတင်းဖြစ်မပြောတတ်တဲ့သူကိုလူတွေကသူတို့အတွင်းရေးတွေဖွင့်ဟချင်တတ်တယ်။ကိုကိုကိုဘဝင်မြင့်နေတဲ့စိတ်မရှိတဲ့သူကိုလူတွေကအရင်နှီးဆုံးနေရာမှာထားချင်တယ်။ကိုကျိုးမရှာတတ်တဲ့သူစီမှာညှိုးဝှက်ချက်တွေပြောပြချင်တယ်။အလေစားတတ်တဲ့သူစီမှာပုံအပ်ချင်တယ်။ဆရာစားမချမ်းတဲ့သူစီမှာတပည့်ခံချင်တယ်။ဘ
ဝမှာငွေကိုဥစားမပေးတဲ့သူနဲ့စီးပွားရေးဆက်တူလှုပ်ချင်ကြတယ်။လူတဘာဝကထူဆန်းနေမယ်။ရွှေရှင်းပါတယ်။